Okay, ready, 1, 2, 3, go. Hi, alo me mingla ba khamya. Kunya ni bai ma ga ro chano ro chi ya me tadin ni ga ro no. Di Bangladesh ka tharo ne de ko chi ta taung cha la ne. Myama sit tak ko pyan dai me lo pyo lo cho di chom me me ya chi kwe ni de tadin ye. Naw pi lo PDF di ko no chi san ni yang sa lo yang sa da hmi twa de ko no. Bo yi tiao ye me myo thami ne yak ko no sit kaung si ga di sit chaw yi ma yai na lo sei yong di yak twa de so de tadin ye. Naw tin naw tha tadin ta khu ga ro no. AA ga di maung daw myo ပြည်သူတွေကိုပေါ့နော်စစ်ဆောင်ကြဖို့ပေါ့နော်သတိပေးထားတယ်ဒီဘောင်းတော့ပြတိုက်ခိုက်မှုတွေလေးပေါ့နော်ကျွန်တော်ဒီနေ့အများကြီးအောင်ပြပါမယ်နော်အခုပထမဆုံးတင်ဆက်ပေးခြင်းတရင်ကတော့ရှမ်းပြည်နယ်ကညောင်ရွှေမြို့နယ်တိုက်ပွဲမှာအတုံးယုံသေကုန်ကြတယ်စစ်ကောင်စီတပ်သားတွေရဲ့မသားအလောင်း40ကျော်ကို3လနီးပါးကျတယ်ဒီစစ်တပ်ကလမ်းမကောက်တဲ့အတွက် PDF တပ်ဖွဲ့တွေကမနေ့ကပဲတကြိုပေးခဲ့ရတယ်လို့ပြားစစ်ကြောင်းရဲ့တာဝန်ရှိသူတို့ကရေလုံးသုံးလကြပါတယ်အေဗလာ73ရက်နေ့ကပဲညောင်ရွှေမြို့နယ်မှာအကြက်ဖက်စစ်ကောင်စီတပ်နဲ့တော်လှန်ရေးတပ်တွေကြားတိုက်ပွဲဖြစ်ပွားမှုအတွင်အတုံးယုံသေကုန်ကြတယ်စစ်ကောင်စီတပ်သားတွေရဲ့မသားလောင်းတွေကို၃လကြာတဲ့အထိစစ်တပ်ကလာရောက်ကောက်ယူခြင်းမရှိဘူးလို့ဆိုပါတယ်ပြန်ကောက်တယ်ဆိုမရှိဘူးเนาะသူဇွန်လ16ရက်နေ့ဖြစ်တဲ့မနေ့ကပဲပုတ်ပွားနေတဲ့စစ်သားတွေရဲ့မသားလောင်း40ကျော်ကိုပြားစစ်ကြောင်းနဲ့အလဲပိုင်းတိုင်းအထုစစ်စင်ရေး PDF တပ်ဖွဲ့တွေကလိုက်လံကောက်ယူပြီးတကြိုပေးခဲ့ရတယ်လို့ပြားစစ်ကြောင်းရဲ့တာဝန်ရှိသူတို့ကပြောထားပါတယ်စစ်ကောင်စီကတော့သူတို့လူအချင်းချင်းတံပိုးမထားပဲပစ်ထားခဲ့ပေမဲ့တေသွားတဲ့စစ်ကောင်စီတပ်သားတွေဟာလည်းလူတွေပဲဖြစ်တာကြောင့်လူကုံတိတ်ခါနဲ့အညီတော့ဖြစ်တဲ့နဲ့ဆိုတဲ့ရည်ရွယ်ချက်နဲ့ PDF တပ်ဖွဲ့တွေကတကြိုပေးခဲ့တာဖြစ်တယ်လို့လည်းပြားစစ်ကြောင်းရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျာ။ဘီတုဘီတုတပ်မတော်ဘီတုကောက်ကွေးတပ်မတော်နဲ့မာလာရဲ့တပ်မတော်ဘာမှမဆိုင်ဘူးနော်။တစ်ဖက်မှာတော့ရခိုင်ပြည်နယ်ကတောင်ကုန်းမြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်နဲ့အရခတ်တတော်အေးအေးကြားတိုက်ပွဲတွေဖြစ်ပွားနေပြီ။စစ်ကောင်စီကအယက်တပြည်သူတွေနေတဲ့နေရာတွေကိုပါလေကြောင်းကနေဘုံကျဲတိုက်ခိုက်နေတယ်လို့ဒေသခံပြည်သူတွေကပြောပါတယ်။ကဲနော်လေကြောင်းနဲ့ပြန်ချပြည်သူတွေတောင်ကုန်းမြို့နယ်မှာအကြမ်းဖက်စစ်ကောင်စီတက်နဲ့အရခတ်တတော်အေးအေးတို့အကြတိုက်ပွဲတွေဖြစ်ပွားနေရမှာစစ်ကောင်စီကဘာမှမဆိုင်တဲ့အယက်တပြည်သူတွေနေထိုင်ရနေရာတွေကိုရည်ရွယ်ချက်ရှိရှိလေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေလက်နက်ကြီးနဲ့ပစ်ခတ်တာတွေကိုတောက်လျှောက်လုပ်နေတယ်ဆိုပါတယ်။လက်ရှိမှာတော့အကြမ်းဖက်စစ်ကောင်စီတပ်ရဲ့ဘုံကျဲပစ်ခတ်တိုက်ခိုက်မှုတွေကြောင့်ထိခိုက်ဒဏ်ရာရထားတဲ့ပြည်သူတွေတော်တော်များများရှိနေပြီ။အဲဒီလိုဒဏ်ရာရထားတဲ့ပြည်သူတွေတဲကရွာတစ်ကဲခြေရွာနေအသက်18နှစ်အရွယ်ပြည်သူတို့ကတော့တေဆုံသွားခဲ့ရပြီလို့လေဒေသခံပြည်သူတွေကပြောထားပါတယ်ခင်ဗျာ။ကဲနောက်ထပ်ဒီနေ့ဘုတ်ထပ်ပြီးကြည်လာနော်။တစ်ဖက်မှာတော့ရခိုင်မင်းနဲ့မောင်ဒေါမျိုးမှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်ရဲ့လက်ကျန်စခန်းတွေအားလုံးကိုအရခတ်တတော်အေးအေးကထိုးစစ်ဆင်တိုက်ခိုက်မှာဖြစ်တဲ့အတွက်မြို့ပေါ်နေပြည်သူတွေအားလုံးမောင်ဒေါမျိုးကလူတွေထွက်ခွာဖို့အရခတ်တတော်အေးအေးကသတိပေးချက်ထုတ်ပြန်လိုက်ပါတယ်။လက်ရှိချိန်မှာမောင်ဒေါမျိုးမှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့စခန်းတွေအားလုံးနှိပါကိုအရခတ်တတော်အေးအေးကသိမ့်ပိုက်ရရှိထားပြီးနောက်ထပ်ကြံနေသေးတဲ့စစ်ကောင်စီတပ်စခန်းတွေကိုလည်းအရခတ်တတော်အေးအေးကဝန်းရံပိတ်ဆို့ဖြတ်တောက်ထားလိုက်ပြီဆိုပါတယ်။တစ်ဖက်မှာတော့စစ်ကောင်စီကမောင်ဒေါမျိုးနေပြည်သူတွေနဲ့နေအိမ်တွေကိုအကာအကွယ်ယူပြီးမြို့ထဲမှာစစ်ပြင်ဓာတ်တွေပါလုပ်နေတဲ့အတွက်မြို့နေပြည်သူတွေအနေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ဝေးဝေးကနေရှောင်ရှားသွားလာပေးကြဖို့ကိုပါအရခတ်တော်အေးအေးကအသိပေးထားပါတယ်။အခုခါမှာတော့မောင်ဒေါမျိုးမှာနောက်ထပ်ကြံနေသေးတဲ့စစ်ကောင်စီတပ်စခန်းတွေကိုအရခတ်တော်အေးအေးကဆက်လက်ထိုးစစ်ဆင်တိုက်ခိုက်တော့မှာဖြစ်တဲ့အတွက်မောင်ဒေါမျိုးမှာရှိတဲ့မြို့နေပြည်သူတွေအနေနဲ့ဇွန်လ16ရက်နေ့ည9နာရီကစပြီးမောင်ဒေါမျိုးကနေအမြန်ဆုံးထွက်ခွာပေးကြဖို့ကိုပါအရခတ်တော်အေးအေးကသတိပေးချက်ထုတ်ပြန်ထားပါတယ်ခင်ဗျာ။မောင်တော်မျိုးပေါ့နော်သတိပေးထုတ်ပြန်ချက်လှုပ်ထားပြီပေါ့နော်။အမမနေကြဖို့။အဲ့တော့တော်တော်လေးကိုပြင်းထန်မဲ့စစ်ပွဲတွေဖြစ်တာမှဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်တို့သူခစ်တက်ကချင်တဲ့ထားတဲ့သတင်းပို့ထက်ကြည့်အောင်နော်တော်တော်လေးသတင်းများတာဖြစ်ပါဒီနေ့မှာတော့။ပြင်ဆက်ပေးခြင်းတဲ့သတင်းကတော့မကွေးတိုင်းဂံကောမြို့နယ်မှာ PDF တပ်ဖွဲ့တွေကိုကြည်စံတွေရောင်းစားမှုနဲ့စစ်ကောင်စီရဲ့ခက်လိုက်ရ50တက်ကမူကြီးမျိုးဝင်းသူအပါဝင်စစ်သားမိန်းမနှစ်ဦးကိုစစ်တပ်ကပြန်ဖမ်းသွားပြီ။စစ်ကြောရေးမှာရိုက်နှက်မှုကြောင့်စစ်သားမိန်းမနှစ်ဦးဆေးရုံရောက်သွားတယ်လို့ရောလင်းတန်းရဲ့ကိုဘာကောင်းကရန်ကုန်ခေတ်ကပြောပါတယ်။ PDF တီကိုကြည်စံရောင်းစားရဆိုတာ PDF တို့တော့ဝမ်းသာစရာပေါ့နော်။ဒါပေမဲ့လည်းဒီဘက်မှာတော့နော်စိတ်မကောင်းစရာပေါ့။ဇွန်လ12ရက်နေ့ကပဲကံကောမြို့နယ်ကစစ်ကောင်စီရဲ့ခက်လိုက်ရ50တက်ရင်းမှာစစ်သားတို့ကိုကြည်စံအတောက်900စီပေးခဲ့ပြီးတဲ့နောက်တက်ထဲမှာစစ်သားမိန်းမနှစ်ဦးကအပြင်ပွဲစား၃ဦးနဲ့ချိတ်ဆက်ပြီးကြည်စံ1000ကို12000ကျက်နဲ့ကြည်အတောက်9000ကိုရောင်းစားခဲ့တဲ့အကြောင်းစစ်ဆေးပေါ်ပေါက်သွားတယ်ဆိုပါတယ်။အဲ့ဒီမှာစစ်ကောင်စီတပ်ကသူတို့ရဲ့စစ်သားမိန်းမနှစ်ဦးကိုရိုက်နှက်စစ်ဆေးတဲ့အချိန်စစ်သားမိန်းမနှစ်ဦးကစစ်တပ်ကပေးတဲ့လက်စားငွေနဲ့မလောက်လို့ငတ်နေလို့ကြည်ရောင်းစားတာဆိုပြီးပြန်ပြောတဲ့အကြောင်းကိုလည်းသိထားရသလိုချိန်ရတယ်။အဲမှာတော့မြေလန်စစ်ဆေးနေပြီးရိုက်နှက်စစ်ဆေးခံရတဲ့စစ်သားမိန်းမနှစ်ဦးကတော့ပြင်းထန်ဒဏ်ရာတွေနဲ့ဆေးရုံရောက်သွားတယ်လို့ရောလင်းတန်းရဲ့ကိုပါကောင်းကပြောထားပါတယ်။ဒါပြင်
။ဗိုလ်ကြီးမျိုးဝင်သူဆိုတဲ့သူကိုလည်းကြည်စံရောက်စားမှုနဲ့စစ်ကောင်စီကတည်ရင်အချုပ်ထဲမှာဖမ်းဆီးထားပြီးဇွန်လ16ရက်နေ့ဖြစ်တဲ့မနေ့ကပဲအကြံဖက်စစ်ကောင်စီက MI-70 ထောက်ပို့ရဟတ်ယာဉ်တစ်စီးနဲ့ကြည်တစ်တာတစ်လုံးလာရောက်ချပေးခဲ့တယ်လို့အဲ့ဒီရဟတ်ယာဉ်မှာဗိုလ်ကြီးမျိုးဝင်သူရဲ့ရောက်ခမဖြစ်တဲ့သူလည်းလိုက်ပါလာတယ်လို့တဲ့တဲ့နီးစပ်သူတရင်ရှင်းမြစ်ကပြောထားပါသေးတယ်ခင်ဗျ။ကဲနော်ပြည်ချက်တွေကြီးစံရောင်းစားတယ်တော်တော်လေးကိုသူတို့ထက်မှလည်းလစာနေအစီအပြေတော့ထင်ပါတယ်နော်အဖက်မှာလေမန္တလေးမြို့ပေါ်က Riot Star Startup ဆိုင်ကိုလက်ပစ်ပုံးနဲ့ဖောက်ခွဲဖို့ချင်းချုပ်နေအကြံဖက်စစ်တပ်အရာရှိဗိုလ်ကြီးအောင်ပြေဖြိုးရဲ့ရောက်ကတိဝင်းမြန်ဆိုတဲ့သူနဲ့ပြစောတိကျော်စီရတို့ကိုစစ်တပ်ကပြန်ဖမ်းသွားတယ်လို့သိရပါတယ်ကဲသူတို့ချင်းချင်းပြန်ပြီးတော့ပြည်သူတွေလုံနော်နော်မန္တလေးမြို့မဟာအောင်မြင်မြို့နယ်မဟာမြိုင်နှစ်ရွက်61လမ်းတောက်မှာရှိတယ် Riot Star Startup ဆိုင်မှာဆိုင်ဝင်တန်းတွေကိုရန်ရှာပြီးလက်ပစ်ပုံးနဲ့ဖောက်ခွဲဖို့လူနှစ်ဦးကချိန်ချောက်ခဲ့တယ်ဆိုပါတယ်။အဲဒီလူနှစ်ဦးဟာအကြံပစစ်တပ်အရာရှိဗိုလ်ကြီးအောင်ပြေဖြိုးရဲ့ရောက်ကတိဝင်းမြိုင်ဆိုတဲ့သူနဲ့ပြစောတိကျော်စရာဆိုသူတို့ဖြစ်ပြီးအခုခါမှာတော့စစ်တပ်ကအဲဒီနှစ်ဦးလုံးကိုပြန်ဖမ်းသွားပြီလို့သိရပါတယ်။အဲဒီစစ်တပ်အရာရှိဗိုလ်ကြီးအောင်ပြေဖြိုးရဲ့ရောက်ကတိဝင်းမြိုင်ဆိုတဲ့သူဟာသူ့တမက်ကစစ်ဘိုးဆိုပြီးရက်ကွက်ထဲမှာဟိုလိန်ဒီလိန်လှုပ်ယုံနေမှာကတမက်အားကိုနဲ့ရက်ကွက်ထဲကပြည်သူတွေအပေါ်မိုက်ကြီးခွဲချင်းချောက်ဓမြတိုက်မှုတွေလှုပ်နေတဲ့သဘောဖြစ်တယ်လို့အခုလဲသူ့တမက်ဘိုးကြီးအားကိုနဲ့ပြန်လွတ်အောင်လှုပ်နေတယ်လို့လဲမန္တလေးသတင်းရင်းမြစ်ကပြောထားပါတယ်အခုလို့ပြည်သူတွေရှိတဲ့ချင်းချောက်တို့ပဲနော်စစ်တပ်ကဘိုးကြီးရောက်ခမပါဆိုပြီးလက်ပြုံနဲ့ဖောက်ခွဲပစ်ဖို့ချင်းချောက်တဲ့ဖြစ်စဉ်လို့ပဲမန္တလေးမြို့ပေါ်မှာရာဇဝတ်မှုတွေရွှေဆိုင်ဓမြတိုက်မှုတွေနဲ့လွတ်ရမှုတွေဇက်တိုက်ဖြစ်ပွားနေတယ်လို့အဲ့ဒီလိုရာဇဝတ်မှုကျူးလွန်တဲ့သူတွေဟာလဲစစ်တပ်နဲ့ပတ်သက်ဆက်နွယ်နေတဲ့သူတွေပါဝင်နေတာကိုဖမ်းဆီးခံရတဲ့သူတွေရဲ့နောက်ကျောင်းရာဇဝင်တွေကိုကြည့်ရင်သိနိုင်ပါတယ်လို့လဲမန္တလေးမြို့နယ်ပြည်သူတွေကပြောထားပါတယ်။ကဲဒါကတော့ဒီခေတ်သစ်ကပါနော်။ဒီနေ့မှာသူတို့လောက်ထားတဲ့သတင်းတွေတရားမလို့ကောင်းတဲ့ဟာလေးရွေးထားဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်။ဒီဘင်္ဂလားဒေ့ရှ်ကပါနော်။သူတို့နေထဲကိုကြည်စံကြတယ်ဆိုရင်မြန်မာစစ်တပ်ကိုပြန်ချမယ်လို့ပြောထားတဲ့ခါကျတော့ဒီကျော်စုအကျော်မျိုးမင်းကပါနော်။တော်တော်လေးကြည်ကွဲနေတယ်ဗီဒီယိုဖိုင်လေးတစ်ချက်လောက်ကြည့်လာနော်။အိန္ဒိယဘင်္ဂလားဒေ့ရှ်ကအခုစပြီးတော့ဒီနေ့ဆိုရင်မီဒီယာတွေမှာပေါ်ထွက်လာတယ်။ဘင်္ဂလားဒေ့ရှ်မီဒီယာတွေမှာပေါ်ပြလာတယ်။အိန္ဒိယဘင်္ဂလားဒေ့ရှ်ကဘာပြောလဲဆိုတော့ရခိုင်ပြည်နယ်မှာဖြစ်နေတဲ့တိုက်ပွဲတွေကြောင့်ねဘင်္ဂလားဒေ့ရှ်ဘက်ကထိခိုက်နေတာမျိုးတွေရှိတယ်ပေါ့နော်ပြောရရင်တော့ဒီမြန်မာကပြစ်လိုက်တဲ့ကြီးစံတွေကဘင်္ဂလားဒေ့ရှ်တိုင်ပိုင်နဲ့ပိုင်ဘင်္ဂလားဒေ့ရှ်ပိုင်နဲ့စိတ်မာတဲ့ကျုံးကိုကြောက်ရောက်ခဲ့တယ်တဲ့ပြီးခဲ့တဲ့ရပိုင်ကကြားတယ်တဲ့အဲ့တော့အဲ့ကိစ္စကိုဖြေရှင်းဖို့တော့နှစ်နိုင်ငံဖြေရှင်းဖို့တော့စ조사နေပါတယ်ဆိုပြီးဘင်္ဂလားဒေ့ရှ်ရဲ့ပို့ဆောင်ရေးနဲ့လန်ဒရဆိုင်ရာဝန်ကြီးကသူကမီဒီယာတွေမှာထုတ်ပြောတယ်နော်မနေ့ကထုတ်ပြောတယ်ပြောတော့မနေ့ကသူတို့ရဲ့ဒီအဝါမီပါတီရဲ့ရုံးချုပ်မှာကျင်းပတဲ့ဆက်ရှင်လေးပေါ်မှာဝန်ကြီးကနေပြီးထုတ်ပြောတာပြောရပြင်တော့ဘာပြောလဲဆိုတော့ဒီစိတ်မာတင်ကျုံကြတဲ့ကြီးစံကိစ္စအပြင်ဘာထပ်ပြောလဲဆိုတော့အကယ်၍ဒီမြန်မာနိုင်ငံမှာဖြစ်နေတဲ့ရခိုင်ပြည်နယ်ဖြစ်နေတဲ့တိုက်ပွဲကြီးရဲ့နောက်ဆက်တွဲဆိုးကျိုးဖြစ်နေအကယ်သူတို့ဒီဘက်ကပြစ်ခတ်ခတ်တာတွေကသူတို့ဘင်္ဂလားဒေ့ရှ်ဘက်ကကြထိထပ်ပြီးကြာလာပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံသားတယောက်သာထိခိုက်ခဲ့မယ်ဆိုရင်ねသူတို့တွေနဲ့ချက်ချင်းပြန်တုံ့ပြန်ပါတယ်ပြန်ပြစ်မယ်ပေါ့ပြောချင်တာဆိုတော့ဒီဘက်မှာရခိုင်နဲ့ AA နဲ့ပေါ့ဗျာ sorry AA နဲ့တပ်မတော်နဲ့တိုက်ပွဲဖြစ်နေတဲ့ဟာမှာကြီးစံတွေဟိုပြစ်တွေပြင်းနေဘင်္ဂလားဒေ့ရှ်ကြာသွားမယ်ကြာရင်ねတယောက်ကထိသွားခဲ့ရင် तू ကမင်းအမင်းဖြစ်တာငါ့ကိုနားမလည်ဘူးငါလွတ်ပြန်ပြစ်တယ်ပြန်ပြစ်ချလိုက်အကုန်ရှုပ်ကုန်ပါလားပြစ်မယ်တဲ့ပြောတာဆိုတော့ဘင်္ဂလားဒေ့ရှ်ကလည်းဒီလိုမျိုးအလီဇန်ထွက်လာတယ်ဟိုကျွန်တော်တို့ဘာအသွားတရရလဲဆိုတော့တရုတ်ကရှမ်းမြောက်တုန်းကပြောတဲ့စကားကိုသွားမျိုးလုံးနဲ့ပြစ်ပြမြင်တယ်တရုတ်ကရှမ်းမြောက်မှာပြောခဲ့တယ်လေသူတို့ဘက်ကိုကြည်ရောင်းကြလို့ကမင်းကဘာကောင်ဖြစ်ပြီးပြန်ပြစ်ပြီဆိုပြီးတော့ပြောတော့ညီမကဘာလုပ်ပြီးတတ်တယ်ကိုဆုတ်ပေးရတယ်အကုန်လုံးတိုက်ပွဲကိုရပ်ပေးလိုက်ရတယ်ရှော့ပေးလိုက်အရှိန်ရှော့ပေးလိုက်ရချက်ချက်နော်ကိုဘက်ကပြစ်မဲ့ခတ်မဲ့အကြီးဟိုကပြစ်မဲ့ရတယ်မဟုတ်လားအကုန်ရှော့ပေးလိုက်ရတယ်ပြီးလဲပြီးတော့နင်းပြေကိုပါတော့အခုလည်းဘင်္ဂလားဒေ့ရှ်ကအဲစကားထွက်လာတော့ဩကျွန်တော်တို့တိုင်းပြည်ရဲ့ခင်းကျင်အဲ့လိုလိုဖြစ်တယ်ကိုတိုင်းပြည်ရဲ့ပြဿနာကိုတယောက်တစ်ဖြစ်ချင်းလို့မရတဲ့ပြဿနာဖြစ်တယ်နိုင်ငံပေါင်းစုံကဝင်ပြီးတော့မသိဘူးဗျနိုင်ငံပေါင်းစုံကဝင်ပြီးပါဝင်ပတ်သက်ပြီးဆွတ်ဖက်ထားတဲ့အတိုင်းပဲရှင်းလို့လည်းမရဘူးမရှင်းလည်းမရှင်းနိုင်ဘူးရှင်းရမယ်လို့လည်းဘာရှင်းမှမသိဘူးဖြစ်နေလားဒါမှမဟုတ်သိရတဲ့နယ်လည်းမရှင်းတာလားဘာလဲလဲကျွန်တော်လည်းမသိတော့ဘူးဆိုတော့တိုင်းပြည်ရောလှောက်လာတာအဲ့တော့ဘင်္ဂလားဒေ့ရှ်ကလည်းအဲစကားတွေပြောလာတယ်ဆိုတော့ဘင်္ဂလားဒေ့ရှ်နဲ့တိုက်ပွဲတွေများဖြစ်မလားပေါ့နော်ဒါပေမဲ့လည်းကျွန်တော်ထင်ပါတယ်မြန်မာဘက်ကငကိုးတွေကဒါမျိုးကြရင်နှစ်နိုင်ငံချစ်ချစ်ရင်းနှီးမှုပြက်ပြားမှဆိုးတယ်ဘာစင်ပြက်ပြစ်တယ်ညာဖြစ်တယ်နဲ့ရှော့ပေးလိုက်မှသိကြတယ်ရှော့ပေးရင်ဘာလို့ဆက်ပြုံမလဲကျွန်တော်လည်းမသိဘူးအဲ့တော့နော်ဘင်္ဂလားဒေ့ရှ်ကဒီသူ့နယ်ရဲ့ခြေစံကြရင်ချမယ်ဆိုတဲ့သတင်းကြောင့်ပေါ့နော်တော်တော်လေးစိတ်ပြက်နေတယ်ကျွန်တော်မြင်ပြီးဖြစ်ပါတယ်နော်နောက်ဆုံးမှာတော့ကျွန်တော်ဒီကိုစီပြောထားတဲ့သတင်းလေးတစ်ချက်လောက်ကြည့်လောက်နော်ဟုတ်ကောင်ဝင်အင်တာနက်တုံးတွေဘာလို့ကြမလဲမင်းအောင်နိုင်ရတော့VPN ပိတ်ပင်ရေးဒီ Facebook နဲ့ VPN ကိုမပိတ်လို့ဆိုပြီးတော့ကုမ္ပဏီ6ခုကိုအရေးယူမှုစတင်တယ်။ဘယ်ကသူတို့ VPN ပိတ်ပင်ရေးစီမံချက်သတင်းကိုခေတ္တမီဒီယာကတင်လိုက်တဲ့နောက်မှာနောက်နေ့မှာပဲအဲ့ဒီဆက်သွယ်ရေးကုမ္ပဏီတွေခေါ်ပြီးတော့သူတို့မျိုးသတင်းမပေါက်ဖို့ကိုကြေးရင်မောင်းဝံလုပ်တယ်။ပြီးတော့ဒီ VPN ပိတ်ပင်ရေးနဲ့ပတ်သက်လို့သတင်းတွေလုံခြုံအောင်လုပ်ဖို့ဒီသတင်းတွေကိုရအောင်ပိတ်ဖို့
VPN ကိုရအောင်ပိတ်ဖို့ကုမ္ပဏီတွေအားလုံးကိုဖိအားထပ်ပေးတယ်။အဲ့ဒီအတွက်အခုနောက်ပိုင်းမှာပြည်တွင်းမှာစက်တွေကုမ္ပဏီတွေအနေနဲ့ VPN ကိုမဖြစ်မနေပိတ်လိုက်ကြတယ်။အဲ့တော့ပြည်သူတွေဘာဖြစ်တယ်။ဖုန်းနဲ့အင်တာနက်တွေတုံးနေတဲ့ VPN တွေကအခုတစ်ခုပြီးတစ်ခုတုံးနေဖြစ်လာကြတယ်။အဲ့တော့အဓိကပါတယ် Facebook ကိုတုံးလို့မရအောင်ဘန်းမှာ Facebook အပါအဝင်ကျွန်တော်တို့ဒီအင်တာနက်တွေတုံးလို့မရတဲ့အထိဘန်းမှာအဲ့တော့ဒါဘာလဲဆိုတော့စဉ်းစားကြည့်နော်သူပဲကိုပဲအမြင်နဲ့မကြည့်နေကြတော့လူတယောက်ပြာကိုမှပတ်စံရှိတယ်ကိုနီးပညာတွေကဘာနဲ့ရင်မောင်တမ်းပြီးလေ့လာခြင်းတယ်အဲ့တော့အင်တာနက်ကိုတုံးတယ်အဲ့လိုတုံးတဲ့နေရာတော့လွတ်လပ်စွာတုံးခွင့်မပေးဘူးခင်ဗျားတို့ဘာမှမတုံးနဲ့သူတို့ပြောတဲ့ဟာကနားထောင်သူတို့ပေးတုံးခဲ့တဲ့ဟာတုံးဆိုတဲ့တလောက်ကိလေသာဝါဒကြီးကိုပြုတ်ကျင့်နေတာကိုကျွန်တော်တို့တွေဘယ်လိုပုံစံနဲ့ဆက်ပြီးလက်ခံကြမှာလဲနော်အဲ့တော့ဘယ်လိုမှမဖြစ်တဲ့ကိစ္စကြီးကဘာမှဘယ်နိုင်ငံမှမလုပ်တဲ့ကိစ္စကြီးဟုတ်တယ်မလားအဲ့တော့လက်ရှိလဲ VPN ပိတ်ပင်ရေးအတွက်တရုတ်ဤပညာရှင်တွေကိုခေါ်တယ်ပြီးတော့ဒီ VPN ပိတ်ပင်ရေးစီမံချက်ကိုနိုင်ငံတော်အဆင့်ထိထပ်မံပြီးလုပ်တယ်အဲ့တော့ဘန်နာငွေတွေဘလောက်ကုန်အောင်လဲစဉ်းစားကြည့်အဲ့ဒီငွေတွေအလုံးကဒါမင်းအောင်နိုင်မယားငွေတွေပေါ့ခုဒါတိုင်းပြည်ရဲ့ဘန်နာငွေတွေအဲ့တော့တိုင်းပြည်ရဲ့ဘန်နာငွေတွေကိုအခုလုံးတုံးချင်တိုင်းတုံးလုံးချင်တိုင်းလှုပ်ပြီးတော့တိုင်းပြည်ပြည်သူကိုဖျက်ဆီးနေတဲ့တွေ့အာနာတီမြဲအတွက်လုံနေလုံရကြီးရဘလောက်တောင်ယုံမကောင်းလဲစဉ်းစားကြည့်နော်အဲ့တော့ဒါပထမတည်းကစစ်တပ်ထောက်ခံတဲ့ကောင်တွေပြောနေတဲ့စကားရှိတယ်ပထမဆုံးကတော့စစ်သားတွေရဲတွေ Facebook တွေမတုံးဆွဲခိုင်းဘူးအဲ့ဒီတင်းကြားတော့ကျွန်တော်တော်တော်အံ့ဩတယ်ဟာဒီကောင်တွေပြောတော့စစ်တပ်တပ်မတော်ကိုချစ်တယ်ဒီရဲတပ်ပုံဝင်တွေကိုချစ်တယ်ဆိုပြီးတော့ကိုချစ်တဲ့လူတွေကိုနားမျက်စိပိတ်ပြီးတော့နေခိုင်းမယ်ဆိုတော့လောက်ရက်ကဘလောက်ရုပ်မာလဲစဉ်းစားကြည့်နော်အခုတော့အဲ့လိုမဟုတ်တော့ဘူးတတိုင်းပြည်လုံးကိုနားမျက်စိပိတ်ပြီးတော့အမှောင်တိုက်တဲ့တွင်းမို့ဟာကိုလှုပ်နေအဲ့တော့ပြည်ပရောက်နေတဲ့လူတွေအနေနဲ့လဲကွန်ပျူတာစုနဲ့เนาะအခုလိုမျိုးလွတ်လွတ်လပ်လပ်ဖုန်းလေးပြောမယ်ဆိုရင်တော့မှเนาะခေါ်ပြောလို့မရတဲ့အဆင်ဖြစ်လာတော့ဟုတ်တယ်အဲ့တော့ဘယ်လိုဆက်လုပ်ကြမှာလဲကျွန်တော်တို့တွေအဲ့ဒီအတိုင်းကိုနဲ့မဆိုင်သလိုတော်လှန်ရေးကိုနေွားကြမလားဒေါင်းမွန်တော်လှန်ရေးကိုငါဘယ်နေရာကလုံနိုင်မလဲလို့တွေးပြီးတော့ပာဝင်ကြမလားလူတိုင်းစဉ်းစားပါเนาะအဓိကပြည်တွင်းမှာရှိတဲ့ငွေအင်အားရှိတဲ့တထေးတွေအနေနဲ့အင်မတန်စဉ်းစားမှုအချိန်တင့်နေပြီဘာဖြစ်လို့လဲလက်ရှိပြည်သူတော်လှန်ရေးဟာပွဲမပြတ်သေးတာပဲရှိတယ်အောင်မြင်မှုနှုံးကိုကြည့်လိုက်မှဆိုကျွန်တော်တို့ကအပေါင်းဘက်ကိုစောင်းပြီးတော့တိုးတက်လာတာဖြစ်တယ်အဲ့တော့ဒီတော်လှန်ရေးဘာကြောင့်မပြီးပြတ်နိုင်တာလဲအဓိကငွေပဲလက်ရှိတော်လှန်နေတဲ့အဖွဲ့အစည်းတွေအားလုံးမှာငွေလိုအပ်ချက်ကလက်နက်ခဲယံဝငွေအားပဲလိုတာအဲ့တော့ဒါတွေကိုဝိုင်းပြီးတော့ဖြစ်သိမ်းလိုက်မှဆိုရင်ဒီတော်လှန်ရေးခဏလေးပြီးပြတ်တော့နိုင်အဲ့တော့ကိုယ့်ရဲ့စီးပွားရေးကိုထိမှဆိုလို့ကိုယ်နဲ့မဆိုင်တယ်လို့နေမှဆိုရင်အော်အခုထိုင်းထွက်ပြီးကွန်ဒိုဝယ်တဲ့လူတွေအရေးကြီးကန်ထိတယ်နော်ကိုယ့်အိမ်ကဝင်တဲ့ကိုယ့်ကုမ္ပဏီကဝင်တဲ့လက်ကပေးတဲ့ကုမ္ပဏီတွေအရေးယူကန်ထိတယ်ကိုယ်ရောင်းတဲ့ချွေဆိုင်ကိုယ်ကြိုက်တဲ့ဈေးနဲ့ကိုယ်ကြိုက်တဲ့ဈေးနဲ့ရောင်းတဲ့အရေးယူကန်ထိတယ်နော်အခုကိုယ့်ဖုန်းထဲမှာ VPN ရှိတာတောင်မှဖမ်းပြီးအရေးယူကန်ထိတဲ့အဆင်ဖြစ်နေတယ်အဲ့တော့ဘာလုပ်ကြမှာလဲဒီတိုင်းစက်နေဝိုင်းရင်တော့ရန်သူကခင်ဗျားတို့အမှက်ချွေထွေတာကိုခံခဲ့မယ်အားလုံးရန်သူလက်ထက်အာဏာမရောက်ခင်တောင်မှဒီရန်သူဟာကိုရီပေါ်တလောက်ပြုတ်ကျင့်နေတယ်ဆိုတေချာတာပေါ့သူတို့လက်ထဲအာနာအပြည့်ဝရောက်သွားတဲ့အချိန်တိုင်းခမားတို့ဘဝကြီးမတွေးနဲ့တော့နော်သူတို့ကထိုင်ဆိုထိုင်သူတို့ကထဆိုထနော်သူတို့ကပေနေဆိုခမားတို့ပေပဲအဲ့အစ်စ်နေရတော့မှာဒါကြောင့်မလို့ကိုယ့်ရဲ့စီးစိန်လေးထိမှဆိုလို့နော်ဒီကမိုးရိုဟိုဘက်ရွှေ့ပြီးနေတဲ့စောက်ကျစ်ဇိုးတွေကိုပြင်ကြပါတော့နော်ကိုနိုင်တလောက်နိုင်တဲ့နေရာကလှုပ်ပါတိုက်နိုင်တဲ့သူကတိုက်နေတယ်ရှာနိုင်တဲ့လူကရှာနေတယ်ထောက်ပံ့နိုင်တဲ့လူတွေကထောက်ပံ့ကြเนาะဝင်းရံနိုင်တဲ့နေရာကဝင်းရံကြပါခက်မြက်မြက်ပွဲပြတ်ဖို့လိုအပ်တယ်မြန်မာပြည်ဆက်သွားရင်နောက်ပိုင်းဒီထက်အခြေအနေဆိုးပြီးတော့ဘဝနေလူကြမ်းမကောင်းလူကြမ်းမကောင်းတဲ့ဘဝကြီးအများကြီးပေါ်လာတော့ဟုတ်တယ်เนาะအဲ့တော့ဒါပေါ်တေးသေးကိစ္စမဟုတ်ဘူးရန်သူဟာတူလုံးเสียရရှိတာကိုတလန်းချင်းတလန်းချင်းတွားနေတယ်เนาะမင်းအောင်နိုင်စောက်ယူပါဇော်မန်းလုံးစောက်ပေါ်ပါတွားမထင်နဲ့အဲ့ဒီစောက်ယူစောက်ပေါ်တွေကเนาะပညာရှင်တွေကိုနိုင်ငံဘန်နာကိုဖိခုထိုင်ပြီးပညာရှင်တွေခိုင်းပြီးတိုင်းပြည်ကိုထိုင်ဖြစ်နေတာခင်ဗျားတို့ကျွန်တော်တို့ကကိုနော်ကိုကိုဂျိုးလေးကိုထိခိုက်မှာစိုးလို့ဆိုပြီးထိုင်ကြည့်နေကြမယ်ဆိုရင်တော့ရန်သူလက်ထက်အာဏာအပြည့်အဝရောက်သွားတဲ့နေ့ခင်ဗျားတို့တဆွေတော့တမျိုးလုံးမျိုးကမ်းမနေပဲဖြစ်သွားလိမ့်မယ်ဟုတ်ကဲ့ဒါကတော့ကိုစီးရဲ့ဘီလိုဖြစ်ပါရဲ့နော်အဲ့တော့ VPN နေပိတ်တဲ့တဲ့နဲ့ပတ်သက်ပြီးတော်တော်လေးကိုသူကပြောထားတဲ့ဘီလိုဖြစ်ပါဖိုင်ဖြစ်ပါရဲ့နော်အဲ့တော့တော်တော်လေးလက်အချိန်ကြီးဆိုးလာတဲ့အချိန်ကြီးမှာတွေ့ရမှာနော် VPN ကိစ္စနဲ့ပတ်သက်ပြီးတော့ညတကောင်စင်းစစ်တလို့မျိုးဖမ်းနေတဲ့ဟာလည်းအဆင်မပြေဘူးပေါ့နော်ဒါပေမဲ့လည်းအခုဒီ
เนี่ยยีคายมาတော့အချိန်တွေထူလာလဲကျွန်တော်တွေ့ရဖြစ်ပါတယ်အဲ့တော့ဒီဘင်္ဂလားဒေ့ရှ်ရဲ့ရေခင်းလေးအချိန်တွေလေးကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะအဲ့တော့ခုနကျွန်မမပြောသလိုပဲရှမ်းမြောက်မှာတော့တရုတ်ကသတိပေးရတယ်သူတို့နောက်ဆုတ်လိုက်ရခဏအခုလည်းဘင်္ဂလားဒေ့ရှ်ကသတိပေးတဲ့အတွက်သူတို့ဒီရခိုင်မှာလည်းနောက်ဆုတ်မဲ့အချိန်တွေဖြစ်လာမှာလို့ဆိုတော့ကျွန်တော်ကြည့်နေဗီဒီယိုလေးကဒီလောက်ပါပဲเนาะအစားဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ